အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် share လုပ်ပေးသွားမယ်အကြောင်းအရာလေးကတော့တစ်စုံတစ်ယောက်ကကိုယ်တစ်ခုခုပြောလာခဲ့မယ်ဆိုရင်ကိုယ်အနေနဲ့အဲ့ဒါကိုလက်ခံတယ်သဘောတူတယ်မှန်တယ်လို့ပြောပုံပြောနည်းအစမျိုးကိုကျွန်တော်တင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ခုအနေနဲ့ဆိုရင် exactly လို့ပြောတာကမှန်တယ်သဘောတူတယ်လို့ပြောချင်မှာဖြစ်ပါတယ်နောက်ထပ်တစ်မျိုးအနေနဲ့ဆိုရင် absolutely လို့ပြောတာကလုံးဝကိုမှန်တဲ့သဘောတူတယ်လို့ပြောချင်မှာဖြစ်ပါတယ်နောက်ထပ်တစ်မျိုးအနေနဲ့ဆိုရင် yes definitely ဟုတ်တယ်ဒါမှန်တယ်တိကျတယ်သိကြတယ်ငါတို့သဘောတူတယ်လို့ပြောချင်မှာဖြစ်ပါတယ်နောက်ထပ်တစ်မျိုးအနေနဲ့ဆိုရင် good point ဆိုတာကအဲ့ချက်ကမှန်တယ်ကောင်းတယ်ငါတို့သဘောတူတယ်လို့ပြောချင်မှာဖြစ်ပါတယ်နောက်ထပ်တစ်မျိုးအနေနဲ့ဆိုရင် I agreed 100% ငါ100%ကိုလက်ခံတဲ့သဘောတူတယ်လို့ပြောချင်မှာဖြစ်ပါတယ်နောက်တစ်မျိုးအနေနဲ့ဆိုရင် I couldn't agree more ဆိုတာကတော့ငါလုံးဝကိုဒါကိုလက်ခံတယ်ဒါကိုသဘောတူတယ်လို့ပြောချင်မှာဖြစ်ပါတယ်နောက်တစ်မျိုးအနေနဲ့ဆိုရင် that's so true ဒီဟာကမှန်တယ်လုံးဝကိုသိကြကိုမှန်တယ်လို့ပြောချင်မှာဖြစ်ပါတယ် that is so right ဒါကအရန်ကိုမှန်တယ်လို့ပြောချင်မှာဖြစ်ပါတယ်နောက်ထပ်တစ်မျိုးအနေနဲ့ဆိုရင် you can say that again ဒါမှန်လို့မင်းထပ်ပြီးတော့ပြောလို့ရတယ်ငါတို့သဘောတူတယ်လို့ပြောချင်မှာဖြစ်ပါတယ်နောက်ဆုံးတစ်မျိုးအနေနဲ့ကတော့ well said လို့ပြောလိုက်တာကဒီကိစ္စမှန်လို့ဒါမှန်တယ်ပြောတာကောင်းတယ်ငါတို့လက်ခံတယ်သိကြတာပေါ့ဒါမှန်တယ်လို့ပြောချင်မှဖြစ်ပါတယ်အဲ့တော့ဒါတွေကတော့တစ်စုံတစ်ယောက်ကကိုယ့်ကိုတစ်ခုခုပြောလာခဲ့မယ်ဆိုရင်ကိုယ့်အနေနဲ့သဘောတူရဲ့လက်ခံတယ်မှန်တယ်ဆိုတဲ့အကြောင်းအရာတွေကိုကိုက response လုပ်တဲ့10မျိုးပေါ့နော်10 ways to say I agree ပေါ့နော်ဒီလိုမျိုးတွေသုံးပြီးတော့ကျွန်တော်တို့ကပြောလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော် share လုပ်ပေးသွားတာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် bye bye